ဟုတ်ကဲ့ဟိုလက်ရှိမြန်မာနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးတော့ကြတော့ဟိုနည်းနည်းလေးဟိုဆွေးနွေးချင်ပါတယ်နည်းနည်းမေးမြန်းချင်ပါတယ်ခင်ဗျာဟိုမြန်မာနိုင်ငံမှာအခုလက်ရှိဖြစ်နေတဲ့လက်နက်ကင်တော်လှန်ရေးပေါ်မှာဟိုကိုမိုးသီးစွန်အနေနဲ့ဘယ်လိုများမြင်ပါလဲခင်ဗျာအာကျွန်တော်တို့ကတော့လက်နက်ကင်တော်လှန်ရေးကလိုအပ်ချက်ကြီးတစ်ခုပဲလို့မြင်တယ်။ဒါကလည်းအခုမှမဟုတ်ဘူးလေကျွန်တော်တို့ခြေလေးလုံးအရေးတော်ပုံကြီးကပေးခဲ့တဲ့သင်ခန်းစာဟလာပြီးခဲ့တဲ့အဲဒီຫນွေဦးတော်လှန်ရေးကပေးခဲ့တဲ့သင်ခန်းစာတွေအရာကျွန်တော်တို့မှာဟိုပြည်သူလူထုမှာเนาะကာကွယ်နိုင်တဲ့လက်နက်မရှိလို့ဒီစစ်အုပ်စုကလက်နက်အားကိုးအနိုင်ကျင့်နေတာကြာပြီလေ။ဒါကြောင့်မလို့ပြည်သူလူထုမှာလက်နက်မရှိရင်ပြည်သူလူထုမှာဘာမှမရှိဘူးလို့တော့ကျွန်တော်ပြောချင်ပါတယ်။ဒါလက်နက်ကိုက်တော်လည်းကကျွန်တော်တို့ရဲ့ဟိုလိုအပ်ချက်ကြီးတစ်ခုဖြစ်တယ်။ဒါကခြေလေးလုံးအာဏာသိမ်းပြီးခဲ့တဲ့ကကျွန်တော်တို့ဘကတများဖွဲ့ချုပ်ကဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်တစ်ခုလည်းဖြစ်ပါတယ်။လက်နက်ကိုင်တော်လှန်ရေးဟိုတခုဆိုတာကဟိုတော်တော်ခက်ခဲတယ်ဆိုတာဒါဟိုဟိုကိုမိုးသီးတို့လည်းဒါဟိုသိပါတယ်ဟိုကိုယ်တိုင်လည်းဟိုဖြတ်သန်းခဲ့ဘူးကလျည်းုံပါကလတေော့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဟုတတ်ော့ကဟဲ့ိုအခုရောလက်နက်ကိုင်တော်လှန်ရေးကဟိုအောင်မြင်နိုင်မလားဘလို့မြင်လဲခင်ဗျဒါကတော့ကျွန်တော်ဟိုပြောရမယ်ဆိုရင်ပေါ့เนาะဟို theory တွေလည်းရှိတာပေါ့လက်နက်ကင်ဒေါ်လာရေးအောင်မြင်သွားတဲ့နိုင်ငံတွေရှိတယ်ကြာဆုံးတဲ့နိုင်ငံတွေလည်းရှိတယ်မအောင်မြင်တာလည်းရှိတယ်မအောင်မြင်တဲ့အဖွဲ့တွေလည်းရှိတာပေါ့အခုအနေထားရပြောရင်တော့လက်နက်ကင်ဒေါ်လာရေးကကျွန်တော်တို့ဒီတိုက်ပွဲတွေကြီးလာရင်တကယ်တမ်းထိထိရောက်တိုက်လိုက်တဲ့အခါမှာဒီစစ်တပ်ကဘလောက်ပြိုကွဲနေလဲဆိုတော့ကျွန်တော်တို့မြင်တွေ့နိုင်ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့ဟလာကျွန်တော်ဗမာပြည်ကွန်မြူနတီပါတီကဟလာဒီဒီတိုက်ခဲ့တဲ့မြောက်ပိုင်းမှာတိုက်ခဲ့တဲ့တိုက်ပွဲတွေပြန်ကြည့်နေအကြီးကျယ်အောင်မြင်မှုတွေရခဲ့တယ်ကျွန်တော်တို့အချက်လက်တွေကျွန်တော်တွေ့တယ်ကျွန်တော်တို့တော့ရဲရောက်တဲ့ခါဒေတာဖြစ်တယ်တခါဦးနုကောင်းဆောင်တဲ့ဒီပီအဲဒီဟိုပေါ့နော်ပါလီမန်ထရီပါတီပေါ့အဲသူရဲ့ပါတီအဲ PPP ကဦးဆောင်ပြီးတိုက်တဲ့အခါမှာလည်းအဲအောင်မြင်မှုတွေရတယ်အဲ့ဒီကရင်ပြည်နယ်မွန်ပြည်နယ်မှာဒေသခံတွေပြောတာလူတို့ကလည်းတောက်ခံတယ်အဲကျွန်တော်တို့88တုန်းကလည်းကျွန်တော်တို့ ABSCF နဲ့ဟဲ့လားတိုင်းရင်းသားတွေပေါ့နော်တပ်ပေါင်းစုအဲတုန်းက DAB ပေါ့အဲတုန်းကတိုက်တုံးကတိုက်ပွဲမှာလည်းအကြီးကျယ်အောင်မြင်မှုတွေရတယ်ကျွန်တော်တို့ကိုဟဲ့လားပတ်ပေါင်းစုံထိုးစစ်တွေလောက်လာတာကိုကုကန်နိုင်တယ်အဲ့ဒါဘာဖြစ်လို့ကျွန်တော်တို့အပိဓာအောင်ပွဲစီမရတဲ့လဲလို့ဆိုရှင်အဲ့ဒီကာလပြည်သူလူထုကပူးပေါင်းပါဝင်ကျွန်တော်တို့တော်လန်ရေးတက်တည်နေပြီတိုက်နေတဲ့အချိန်မှာတိုက်ရေခိုက်ရေပေါ့ဗျာကျွန်တော်တို့ဟိုပြူဟာဒီစစ်ရေတက်တက်ပဲပြောမယ်ဆိုရင်တော့ကျွန်တော်ခုခံနေတယ်တိုက်နေတယ်ဒီနေ့တိုက်နေတဲ့တိုက်ပွဲတွေကလည်းအောင်ပွဲရတယ်ကျွန်တော်တို့အရင်တော့ KNU DAB ဟလာအစည်းအဝေးတွေမှာကျွန်တော်ပြောလို့ရှိတယ်ကရင်တပ်ဖွဲ့တွေတိုက်နိုင်တယ်နော်တပ်ပေါင်းစုဖွဲ့နေကြတော့သိမလို့အခုလည်းကျွန်တော်ထပ်ပြောကချင်တိုက်လည်းနိုင် AA တိုက်လည်းနိုင်တပ်ဖွဲ့တွေပဲတိုက်နော်တအောင်ကတိုက်လည်းနိုင်နိုင်အောင်မတိုက်ကြတဲ့ပြတ်တူချီအဲ့ဒါနိုင်ငံကြီးစုံချက်တစ်ခုပျောက်နေကြတယ်တပေါင်းစုတွေမှာဘကပအလားဘဝိုင်းကွပါဒီတော့ကလည်းအဲ့ဒီနိုင်ငံကြီးဆိုလို့ရှိရင်မလုပ်နိုင်ထောက်ကူကပြောရမယ်ဆို49ရန်ကုန်စိုးရလို့တော့ဖြစ်သွားပြီ KNU တိုက်လိုက်တာဟဲ့လားရှစ်လေးလုံးကြီးနဲ့ KNU နဲ့ဒီနှစ်ဖွဲ့ပဲဒီအာဏာရှင်တွေ threat လုပ်နိုင်နေတယ်ရန်ကုန်ထိရောက်သွားကြတယ်အဲ့တော့ရန်ကုန်ကနေပြန်လာကျွန်တော်ပြောချင်တာနိုင်ငံကြီးရှိခဲ့တယ်သို့တော့ခုရတီအောင်ပွဲမခံအဲ့ဒါကကျွန်တော်တို့ကအားနဲ့ချက်ကျွန်တော်တို့ရဲ့တင်တကားပြအားနဲ့ချက်တခါဒီစစ်တပ်ကိုလည်းရှော့မတွက်ဘူးရှော့ပြီးတော့အန်တာမိုင်းမလုပ်လိုက်ဘူးလို့ဟိုကိုမိုးသီးခုနကပြောတဲ့အထက်မှာဟိုဘယ်အဖွဲ့ကပဲဖြစ်ဖြစ်တဖွဲ့တည်းတိုက်ရုံနဲ့တောင်မှနိုင်နိုင်တယ်တကယ်မတိုက်သေးလို့ဟိုမနိုင်တာဆိုတဲ့စကားကတော့ဟိုနည်းနည်းဟိုအငင်းပွားမှုရှိနိုင်ပါလေဟိုအဲ့စကားကိုသဘောမတူတဲ့တွေလည်းရှိနိုင်ပါလေအဲ့တော့ဟိုဘာလို့ဘယ်ဖို့ဘာလို့တကယ်မတိုက်သေးတာလဲဆိုတာကိုအဲ့ဒါကိုနည်းနည်းထပ်ပြကျွန်ဘတော်ယ်ဆွေးအနွေးချပက်ြဟုတ်ကဲ့ကျွန်တော်ပြောပြပါမယ်ကျွန်တော်တို့ KNU ကျွန်တော်တိုက်နေကြမှာမြောက်ပိုင်းအဖွဲ့အခုဟိုခုဒီဒီကျွန်တော်တို့ကချင်ဝါဟလာကျွန်တော်တို့ကိုကန့်တို့ဟိုအပြစ်ခတ်ရစေးလို့ပြောကြတယ်ငញ្ញန်ကြီးယူရတယ်ပေါ့နော်နှစ်30နီးပါအဲ့တော့ကျွန်တော်တို့ဟိုအုပ်စုပဲကြံနေတယ်ကရင်နဲ့ចောင်းသားအောက်မှာ KNPP ရှိတယ်မွန်ပြည်စစ်ပါတီရှိတဲ့အင်အားစုတွေပေါ့ဗျာနောက်ကမွတ်စလင်အဖွဲ့နှစ်ဖွဲ့ရှိတယ်ဥတ္တမောင်သက်ဦးကျော်လာတို့အဖွဲ့အဲ့ဒါကြောင့်ခုခံတိုက်ပွဲဆင်တာနေ့နေ့စဉ်ဒီပါကျွန်တော်တို့ခုခံနိုင်တယ်အဲ့တော့ကတင်နကပြူအမားကိုကျွန်တော်ကျူးလွန်ခဲ့ကြတယ်ကျွန်တော်တို့မှာနိုင်ငံရှိတယ်အဲ့ဒါကပါလဲဆိုကျွန်တော်ခံစစ်တွေတိုက်တယ်ဒါစစ်တိုက်တဲ့လူတွေဆိုသဘောပေါက်တယ်ဒါကြောင့်မို့ကျွန်တော်တဖွဲ့တည်းတိုက်လို့နိုင်တယ်ရန်သူနဲ့တော်လှန်ရေးတပ်နဲ့
အင်းအားစေကျိုးတချို့ပေါ့ဗျာဖြစ်တဲ့အချိန်မှာဒေါ်လာရေးတက်တွေကအောင်ပွဲခံစီကျွန်တော်တို့ကရန်သူက10ယောက်ကျွန်တော်တို့1ယောက်ပြောချင်တာရန်သူတက်ကရန်သူက100ကျွန်တော်တို့10ယောက်အဲ့လိုအခြေအနေမှာအောင်ပွဲခံနိုင်တယ်တဲ့ဒါ military theorist ကပြောထားတယ်ဒီနှစ်ခါပြောအရေးကြီးဆုံးပဲအဲ့တော့ကျွန်တော်တို့ဗိုလ်ချုပ်များနဲ့ကျွန်တော်တို့ဆွေးနွေးကြတယ်ကျွန်တော်တို့ခံစစ်တည်တယ်မနက်ဘောမှာတိုက်တယ်ကျွန်တော်တို့ရန်သူအကြိုက်ထဲမှာဖြစ်နေပြီအဲ့ဒါကျွန်တော်တို့ကခြေတန်းကိုထိုးစစ်အသွင်ဆောင်တဲ့ဟဲ့လားပျောက် जा တွေကြောင့်တေချာတိုက်မှာရတယ် professional war နဲ့တိုက်လို့ရကျွန်တော်တို့ဒီ guerrilla warfare ကို PP ဖြစ်ဖြစ်ကျင့်သုံးပြီးတိုက်ဖို့လုပ်တယ်အဲ့ဒါကိုကျွန်တော်တို့ဆွေးနွေးပြတယ်အဲ့တော့ဘယ်လိုတိုက်မလဲကျွန်တော်အောက်ကိုဆင်းတိုက်ရရေပြတ်နေတယ်ကိုဆင်းပေးရအများအား mobilization လုပ်ရအများအားကျွန်တော်လက်ဦးမှုယူရမယ်အများအားရန်သူကိုချိန်မုန်းနိုင်ကျွန်တော်လုပ်နိုင်တယ်ကျွန်တော်တို့ကကရင်ကဘယ်လိုဖြစ်နေလဲဆိုတော့မနေ့ blog ကနေစောင့်ရန်သူကလာတိုက်တယ်တိုက်တယ်စစ်သား1000လောက်ကြာသွားတယ်ပျော်နေကြတယ်လက်နဲ့1000လောက်ရတယ်ပျော်နေကြတယ်အဲ့လိုပေါ့1000ကြာသွားရင်နောက်1000ပို့ပေးတယ်နောက်နှစ်မှာနောက်3000ပို့ကျွန်တော်တို့ဒီထဲမှာချုပ်တာကျွန်တော်တို့နေမြည်ပြန်နေမှာအဲ့တော့ကျွန်တော်တို့က mobility ပေါ့ဒီဒေါ်လာရေးတက်ဆိုတော့ mobility အရန်မြင့်အောင်အဲ့ဒီဟာလည်းမလုံနိုင် mobility ကကရင်တက်ကဂရိနီဘက်ကိုသွားစစ်ရေးရဂရိနီနဲ့ကဇွေးနွေးနေတာ6လကြာ okay မွန်နဲ့ဇွေးနွေးနေတာ3နှစ်ကြာဒီနယ်မြေလေးတစ်ခုဖြတ်တာအဲ့ဒါကကျွန်တော်တို့ရဲ့အားနည်းချက်ဖြစ်နေတာအဲ့တော့ mobility ဖြစ်ရကျွန်တော်တို့ကိုတရုတ်ပြည်ဒေါ်လာရေးကိုကြည့်ကြည့်ဘီယန်နမ်ပဲကြည့်ကြည့်တရုတ်ပြည်ဒေါ်လာရေးမှာဟာလာ1942လောက်မှာသူတို့စပြီးချီရှိချီတပ်ပွဲ43လောက်မှာလောက်ရတယ်ဟိုချန်ကီချိတ်တက်ကနဲတဲ့တက်ကြီးပေါ့တန်းနဲ့ကြည့်မော်စီတောင်တက်ကနှစ်တန်းလောက်ရှိတဲ့အချိန်မှာအဲ့ဒါထွက်ပြေးရတာမနိုင်ဘူးလေညားနေတယ်ဆိုကြတော့သူက mobility ကိုသူကပြင့်လိုက်တယ်အဲ့တော့သူတို့ကဘာကျော်အဲ့လားစကားဖြစ်လာတယ်ခီးရှိချစ်တက်ပွဲကတကယ်ကမိုဘိုင်းလုပ်လိုက်တာရှောင်းပလိုက်တယ်42 46မှာဟဲ့လား45 6မှာရင်အန်းကိုရောက်တယ်ရင်အန်းမှာသူအင်အားပြန်စုတယ်အဲ့ဒီနှစ်တန်းလောက်မှာတဖြည်းဖြည်းသေးတယ်တိုက်ပွဲကျသွားတာရင်အန်းကိုရောက်တယ်2000ပဲရှိအင်အား2000ပဲရှိတော့တယ်လက်နဲ့ကြည့်ရလဲများများသားသားမရှိ46မှာမော်စီချန်ကီချိတ်တက်ကမော်စီတောင်းရဲ့ရင်အန်းကိုဝိုင်းပတ်ချင်ပုံမနဲ့ဘလောလို့46တော့တိုက်တဲ့အချိန်မှာမင်းဘလော့ခံစစ်တေကြီးကတိုက်တယ်။ तू ကအောက်ကိုပြန်ထိုးဆင်းသွားတယ်။48မှာအောက်ကိုစစ်ချလိုက်။အောက်မှာလူလူက तू ကိုထောက်ခံနေတယ်ဆိုတာ तू သိတယ်။48မှာပီကင်းကိုပါတိမ်ပလိုက်။ဒီတက်ကြီးအကြီးကြီးနဲ့နောက်ဆုံးဗမာပြည်ကိုဖျက်ပြီးချက်အချိန်ကတိုင်ဝမ်ကိုထွက်ပြေးရတော့စစ်ပဲ။ဒါစစ်ကမနူဘယ်အခုညီနောင်သုံးဘက်တိုက်နေတာ။အရက်ဂျန်သူကအပြိုပြိုလဲလဲဖြစ်နေ။ဒါလဲ perfect operation မဟုတ်သေးဘူး။perfect operation ကိုလုပ်ရကျွန်တော်တို့တကယ်ထိုးစစ်ကိုလုပ်ရတော့တရုတ်စကားကိုနားထောင်နေလို့မရတော့အချိန်တိုးတိုးတွင်းထဲမှာကျွန်တော်တို့ထိုးစစ်ကိုလုပ်ရအဲ့ဒါကရှေ့ကိုတိုးလေသူတို့အောက်ပွဲရရှေ့ကိုတိုးကြည့်ပါဒီခါစစ်တေထဲမှာတေနကပြူကမြောက်ကျွန်တော်တို့ strategic defense ထဲမှာကြာသွားပြီမှားသွားပြီအခုရခိုင်မှာတိုက်တယ်အမ်းမှာတိုက်တယ်ဟဲ့လားဟိုဟိုလာရှို့အသိနဲ့အဲ့ဒီနေရာတွေနေနေလို့ကတော့ရန်သူရဲ့ဒီငါးပြူအရ strategy အရမင်းအောင်လာရတာနေလုံးပဲမင်းအောင်လာရတာနေလုံးပဲကျန်သူတွေတောက်တောက်လဲလက်နဲ့ချတယ်ကျွန်တော်တို့တွေ့နေတာဒါပေမဲ့ကျွန်တော်တို့အောက်ဘက်မရသေးဘူးမတေချာသေးဘူး50-50ဖြစ်နေလုံးပဲအခုဒီမြောက်ပိုင်းညောင်လေးတိုက်နေတာတော့နောက်ဒီ AA တို့တိုက်နေတာတော့ဆိုလို့ရှိရင်သူကဟိုတင်ငါးပြူအရမဟာပြူအရတော့သူကဟိုခန့်စစ်အနေထားမှာရှိနေပြီမဲ့အော်ဒီနီးပြူဟာရတိုက်ပွဲတဝဲချင်းစီရဆိုလို့ရှိရင်သူတို့ဘက်ကနေပဲဟိုထိုးစစ်စင်နာမျိုးကိုကျွန်တော်တွေ့ပါတယ်ဒီဟိုမြောက်ပိုင်းတစ်တုံညာနှစ်ခွန်းစစ်စင်ရဲမှာဆိုလို့ရှိရင်ထိုးစစ်ကိုဟိုလှည့်တစ်ပြက်နဲ့မထင်မှတ်တဲ့အချိန်မှာဟိုဝင်ပြီးတော့တိုက်နိုင်တာမျိုးအဲ့လိုမျိုးတောင်မှဟိုတွေ့ရပါတယ်ဆိုတော့အဲ့ဒါထိုးစစ်မဟုတ်သေးဘူးလားကိုမိုးသီးပြောခြင်းနဲ့ဟိုထိုးစစ်အကြီးတော့ဘလို့ဟာမျိုးလဲဒါတင်းနေတာပြောထိုးစစ်အတွက်ပြင်ဆင်ရေးကာလပဲရှိသေးတယ်ကျွန်တော်တို့ဟိုကျတဲ့ lain ပြည်လုံးကိုတိမ့်နိုင်ဖို့ဆိုရင်ကျွန်တော်တို့စစ်ခီးစင်တရားခေါ်တာပေါ့အဲ့ဒီဟာကို၃ခုကိုဖြတ်သန်းတပတ်၁ကတေနကပြည်ကခံစစ်ကာလအခုကတေနကပြည်ကထိုးစစ်အတွက်ပြင်ဆင်ရေးကာလနောက်တစ်ခုကတေနကပြည်ကထိုးစစ်ကာလဆိုပြီးကျွန်တော်တို့ပြည်ကာလ၃ခုရှိအဲ့တော့တေနကပြည်ကခံစစ်ကဘာဖြစ်လို့လဲရန်သူကအင်အားများတယ်တို့တို့စီးပွားရေးအင်အားတောက်မဟာမိတ်တွေရဲ့ထောက်ခံမှုအင်တာ legitimacy ရှိတယ်ကျွန်တော်တို့ကအဲ့ဒါ88ကနေအဲ2000ခုနှစ်တည်းကမရှိအဲဒီနေ့ကပြောခံစစ်တာအဲ့ဒီခံစစ်နဲ့
ကြိုက်နေတဲ့ဆွဲတွေကိုတိုက်ရမယ်။ဟုတ Okay အခုဒေတာကပြောချိုးစစ်ကာလဖြစ်လာပြင်ဆင်ရေးကာလအဲ့တော့နိုင်ငံရေးအရပြင်ဆင်မှုစစ်ရေးအရပြင်ဆင်မှုအဲ့ဒီစီယုံရေးအရပြင်ဆင်မှုတွေကျွန်တော်တို့ကမရှိသေးဘူး။အဲ့တော့ညီနောင်သုံးဖွဲ့ဗျာတိုင်းရင်းသားတွေပဲဟဲ့လားအောက်မှာကျွန်တော်တို့တောင်ပိုင်းအဖွဲ့တွေနဲ့ဆက်ဆက်မှုလုံးဝမရှိဘူး။စစ်ရေးအရဆက်ဆက်မှုမရှိဘူး။တောင်ပိုင်းတပ်တွေကတရားအများကြီးပဲ ready ပဲတိုက်ချင်တယ်ဒီအင်အားစုတွေအတွက်လက်နဲ့မရှိဒီတိုင်းငုတ်တုတ်တိုင်ကြည့်ပြီးလက်ကုပ်တီးပေးနေရတယ်အဲ့တော့ဟိုဘက်အဖွဲ့ကလည်းတင်ဒကပြွာရချိတ်ဆက်မှုမရှိဘူးဒါကိုတရုတ်ကကောင်းကောင်းသိတောင်ပိုင်းအဖွဲ့တွေနဲ့မဆက်ဆံဖို့ဒီမိုကရေစီအင်အားစုတွေနဲ့မဆက်ဆံဖို့သူတို့ pressure ပေးနေတယ်ဝေါ့နဲ့တရုတ်ကိုယ်စားလှယ်တွေဆွေးနွေးတဲ့ဟလာကျွန်တော်တို့ဆွေးနွေးချက်တွေကြည့်လိုက်ရင်ကျွန်တော်သိနိုင်တယ်အဲ့တော့ဒီဆက်ဆက်မှုတစ်ခုကိုလည်းမို့တင်ဒကပြွာထိုးစစ်အတွက်ပြင်ဆင်ရေးကာလမှာနိုင်ငံရေးပြင်ဆင်မှုစီးရေးပြင်ဆင်မှုလုပ်ပါလို့ကျွန်တော်တိုက်တွန်းချင်တယ်ခုကိုမိုးဒီပြောတာကဟိုမော်စီတုံးရဲ့ဟိုရေရှည်စစ်တဲကဟိုကာလာ3ခုကိုရည်ရွယ်ပြီးတော့ပြောတယ်လို့ထင်ပါတယ်ကျွန်တော်ဟိုအခုဟုတ်ကပါပထမကာလာကိုကျော်လွန်ပြီးတော့ဒုတိယကာလာသို့မဟုတ်တတိယကာလာတစ်ခုခုကိုရောက်နေပြီလို့ကိုမိုးဒီအနေနဲ့အဲ့ဒါလိုမျိုးသတ်မှတ်တာပါလားဘယ်အဆင့်ကိုရောက်နေဟုတ်လဲကဲ့ကျွန်တော်သတ်မှတ်တာမဟုတ်ဘူးเนาะကျွန်တော်သတ်မှတ်တာမဟုတ်ဘူးကျွန်တော်တို့ရှိရဒီ guerrilla warfare ဒေါ်လာယူစောင့်ွားတဲ့ဆရာကြီးတွေဟလာဒေါ်လာယူခေါင်းဆောင်ကြီးတွေသတ်မှတ်ခဲ့တာကျွန်တော်ကသူတို့ကအပိဓမာတွေသူတို့ရဲ့သူတို့သင်ကြားချက်တွေကိုကျွန်တော်က interpret လုပ်ပေးတာအာနောက်လူတွေနားလဲအောင်ဒီဟာတွေကိုကျွန်တော်ကိုလံဘီယာသွားတက်တော့ကိုလံဘီယာမှာတော့သင်ရတယ်โอเคကျောင်းကထပ်သင်ပေးတယ်ဒီဟာကိုအဲ့တော့ဘာလဲဆိုတော့မော်စီတုံးရဲ့ guerrilla warfare ပေါ့ဗျအဓိကအပြင်သူကဒီတေနကပြွာထိုးစစ်အခုရတုချင်နေကြီးစီးပွားရေးအရ long depression ဖြစ်ဘလို့မှဟလာပြန်ပြီးစီးပွားရေးဥပ္ပော့လာနိုင်ငံတကာအနေအထားကိုပြန်ကြည့်လိုက်နိုင်ငံတကာမှာသူ့ရဲ့ legitimacy က crisis သူ့ကိုအဓိကထောက်ခံပါတယ်ဆိုတော့ရုရှားတို့တရုတ်တို့တော့မင်းအောင်လိုင်းကိုတွေ့ဖို့တီကောင်နဲ့စားတုတ်နေဝင်လေးနေသူ့ရဲ့ legitimacy ဆိုတော့ very questionable ဖြစ် crisis ဖြစ်နေရတယ်သူတို့မှာเนาะနောက်တစ်ခုကကြတော့ကျွန်တော်တို့ဟိုဇူရုထောက်ခံမှုအဖက်ဖက်ကပြိုဆင်းသွားဒါကဘာကိုပြနေလဲဆိုတော့စစ်ရေးအရတင်ကပြထိုးစစ်လုပ်လို့ရပြီဆိုတာကိုပြနေတာအဲ့ဒါကိုမလုပ်ပဲထိုးစစ်မလုပ်ဘူးဒါကျွန်တော်ရဲ့တော်ထဲမှာတော့ပြောခဲ့တယ်ဆိုခြေမုံရမယ့်ရန်သူမခြေမုံတာလေခြေမုံရမယ့်ရန်သူကိုမခြေမုံမမုံတာလေဒါဟာရန်သူကိုအားပေးနေတာလေရန်သူကိုတော်ဝိုက်ပြီးအားပေးနေခြေမုံရမယ်မဟာမိတ်ဆက်ဆံရေးကျယ်ပြန့်တဲ့တပ်ပေါင်းစုဖွဲ့ရမယ်မဖွဲ့ဘဲနဲ့ဒီလုပ်ငန်းကိုမလုပ်တာဟာလေရန်သူကိုအသက်ဆိုးချေအောင်လုပ်နေတာလေဒီနေ့၃ဖွဲ့ညီနောင်၃ဖွဲ့ဒါကိုစဉ်းစားရမယ်သူတို့ဖွဲ့ရမယ်တောင်ပိုင်းရာစုတွေနဲ့တက်တွဲမယ်သူတို့ရွေးတိုက်လို့မရအောင်ဒါကျွန်တော်တို့လေးလေးနက်နက်စဉ်းစားပါလို့ပြောချင်တယ်မဟာမိတ်ဖွဲ့ဖို့တပ်ပေါင်းစုဖွဲ့ဖို့ဆိုတဲ့စကားကိုဟိုပြောနေကြတာကဟိုတော်တော်များပါပြီတော်တော်များများပြောနေကြတာကိုကြားရပါတယ်ဟိုဒါပေမဲ့တချို့အဖွဲ့တွေကတပ်ပေါင်းစုဆိုတဲ့စကားကိုတောင်မှဟိုတိတ်ပြီးကြတော့ဟိုသုံးချင်နဲ့ဆန္ဒမရှိဘူးမသုံးဘူးလို့တောင်မှသူတို့အချင်းချင်းဟိုသဘောတူထားတာမျိုးတွေတောင်မှရှိတယ်လို့ကြားရပါတယ်ဆိုတော့ဟိုအားလုံးကတပ်ပေါင်းစုဖွဲ့ပါပြောနေပြီးတော့တပ်ပေါင်းစုဖွဲ့ဖို့ရခက်ခဲနေတာကဘာကြောင့်လို့ကိုမိုးဒီနေနဲ့ထင်လဲခင်ဗျာအဲ့ဒါကကျွန်တော်တို့ဒေါ်လာကြီးအောင်ဝယ်ခံဖို့အတွက်ကျွန်တော်တို့ရဲ့အကြီးအမားဆုံး obstacle ပေါ့ဒီချင်းချင်းပြောရရင်တော့ဗျာဟိုနပိုလီယံပြောတဲ့စကားပေါ့ငါကဘုရင်ပြစ်ချင်နေတာမဟုတ်တရဖူကကြတယ်ဘယ်သူမှမကောက်လို့ငါကောက်ဆောင်လိုက်တယ်ဟဲ့လားဘယ်နဲ့နဲ့ထိုးပြီးငါကောက်ဆောင်လိုက်တယ်တဲ့ဟိုအဲ့ငါဘုရင်လုံးလိုက်ရရန်သူကပြိုနေပြီပဲတိုက်ပြီးအုတ်ချုပ်လို့ရနေပြီလေအဲ့လိုလိုအုတ်ချုပ်ဖို့အတွက်ကို ready မဖြစ်သေးတာအုတ်ချုပ်မယ်ဆိုတဲ့စိတ်ဓာတ်အောင်ပွဲအရယူမယ်ဆိုတဲ့စိတ်ဓာတ်ဒေါ်လာရဲ့အောင်စိတ်ကိုမရှိသေးတာတိုက်တော့တိုက်နေတာပဲနိုင်နေတာပဲပွဲနေနီးပြူဟာအောင်ပွဲပဲဖြစ်တယ်ဒီငကပြူအောင်ပွဲမဖြစ်လာဘူးဒီငကပြူအောင်ပွဲဟာနိုင်ငံရေးနဲ့ပဲဆုံးဖြတ်ပြီးပါနိုင်ငံရေးဆိုတာကဘာလဲဆိုတော့ဒီတပ်ပေါင်းစုဖွဲ့ကိုပြောနေတာနားအဖနဲ့တော့စကားပြောဖို့ပြောနေတာတပ်ပေါင်းစုဖွဲ့ရညီတော်သုံးဖွဲ့ဦးဆောင်ပြီးတော့တောင်ပိုင်းတပ်တွေနဲ့ပေါင်းစုဖွဲ့ရမယ်ဗမာအင်အားစုတွေဗမာဒီမိုကရေစီအင်အားစုတွေဟို60နှစ်ကနေခဏအထိငုတ်တုတ်ကြီးရှိနေတယ်ဒီအင်အားစုတွေပါပေါ်ရမယ်ဒီအင်အားစုတွေ ignorance လိလိရှုထားလို့မရဘူးလိလိရှုထားလို့မရအဲ့ဒါဆိုဘယ်သူမှအောင်ဘက်ခံမှာမဟုတ်ဘူးအဲ့ကျွန်တော်ခုနကပြောတယ်ရန်သူကိုရှော့မတွက်နဲ့ရန်သူရှော့မတွက်နဲ့ဆိုတာကဖာစာဗလာဖွဲ့ချုပ်ကြီးကိုချိန်မုန်းခဲ့တယ်
ဘာကပါကိုချိန်မုန်းခဲ့တယ် DAB ကိုချိန်မုန်းခဲ့တယ် NLD ကိုချိန်မုန်းခဲ့တယ်သူတို့မှအတွေ့အကြုံရှိတယ်သူတို့မှ legit သူတို့မှ de facto power ရှိတယ် de facto power ကောင်းကောင်းရှိတယ်အဲ့ဒါကျွန်တော်တို့အယံသတိထားချက်ဖြစ်တယ်စည်ရေးအရကြည့်တင်ကားပြွာအရသူတို့ဒီအသာစီးနဲ့နေမှာရှိတယ်အဲ့ဒါပါလဲဆိုတော့မြန်မာပြည်ကိုပင့်ကူအိမ်လို့ခင်ဗျားစဉ်းစားထားလိုက်ပင့်ကူအိမ်လို့ဆိုသူတို့ကအလဲခေါမှနေနေအလဲခေါကနေအကုန်လုံးစည်ရေးအရ mobility အကုန်လုံးနိုင်သူတို့မှလုံနိုင်နေသူတို့မှကျွန်တော်တို့ဒီစစ်တပ်တွေကိုရွှေ့ပြောင်းနိုင်နေတယ်ဒူအလာရေသူနိုင်ငံတကာအကူအညီတော်ထပ်တောင်းလို့ရတယ်အဲ့တော့တခြားတပ်တွေဝင်လာမယ်ကြေးစားတပ်တွေပါဝင်ပြီးကျွန်တော်တို့အခုကပါဒါမှမဟုတ်ရန်ကုန်နဲ့နေပြည်တော်မကြမချင်းကျွန်တော်တို့စီးရီးယားလို့ဖြစ်သွားမယ်ဟဲ့လားအကြာကြီးစီးရီးယားမှာရစ်ဂျီယာမပြိုအောင်တော်လိုင်းဖွဲ့တွေလည်းမပြိုဒါပေမဲ့ပြည်သူလူထုမရှိတော့ဒုက္ခတွေဖြစ်သွားတယ်တိုက်ပြည်လူမှုရေရဲ့သုံးပုံနှစ်ပုံဟာဒုက္ခတွေဖြစ်သွားတယ်အဲ့ဒါဒေါ်လာရေးတွေမှာဖြစ်တတ်တဲ့အလေထားဂဏိတာကျွန်တော်တို့မြင်နေရတယ်ဒီအဲ့လိုဖြစ်သွားကျွန်တော်တို့အဲ့ဒါကိုစိုးရိမ်ကိုပြောနေတာကိုမိုးဒီခုနပြောတဲ့အထက်မှာဟိုဒီပြဿနာရှိကောင်းရှိနိုင်တယ်လို့ယူဆရတဲ့စကားတစ်ခွန်းကျွန်တော်ကြားလိုက်ပါတယ်အဲ့ဒါပါလဲဆိုတော့တပ်ပေါင်းစုကိုမြောက်ပိုင်းညီနောင်သုံးဘွဲ့ကနေပြီးကြတော့ဥဆောင်ပြီးကြတော့ဖွဲ့စည်းဖို့လိုနေပြီလို့ပြောသွားပါတယ်ဆိုတော့အဲ့ကမြောက်ပိုင်းညီနောင်သုံးဘွဲ့ကဥဆောင်ပြီးဆိုတဲ့ကိစ္စကဟိုအဲ့ဥဆောင်ပြီးဆိုတဲ့ဥဆောင်မှုခန့်ကဏ္ဍကများအခုတပ်ပေါင်းစုဖွဲ့စည်းရေးအတွက်ကိုပြဿနာဖြစ်နေရလားအခက်အခဲဖြစ်နေရလားကိုမိုဒီအဲ့ဒါဘယ်လိုထအင်ဲ့လဲဒါလည်းပါတယ်ဗျအဲ့ဒါသူတို့ကတောင်ပိုင်းနေနဲ့ပုံမလင်းလည်းမဆက်ဆံဘာဖြစ်လို့လဲဆိုတော့တရုတ်ရှိတရုတ်သူတို့ဆက်ဆံလိုက်ရင်တရုတ်ကသူတို့ညိုညင်ဖြစ်မှာသူကြောက်စိုးရိမ်နေအဲ့ဒီ pressure သူတို့မှာရှိအဲ့ဒါကိုသူတို့ဖြတ်ဖို့လိုတယ်တော့ကျွန်တော်တို့ဟိုမြောက်ဟိုဒီတောင်ပိုင်းအဖွဲ့တွေကိုဟုတ်လားသူတို့ပုံမလင်းလည်းသူတို့မဆက်ဆံတစ်ခါလေသူတို့ show of communication နေပဲရှိတယ်ဘဘလေးနဲ့ကျွန်တော်တို့ပြောဘာဖြစ်လို့လဲဒီတောင်တော့ဖွဲ့လိုက်နံပါတ်1ဒီ idea ကနိုင်ငံရေးအရာဟဲ့လားကျွန်တော်တို့မှာဒီတပ်ပေါင်းစုရှိပြီဒီ body တစ်ခုဒေါ်လာယူအောင်ပွဲခံမဲ့ရရှိရင်ကျွန်တော်တို့ legitimacy အားကောင်းလာနိုင်ငံတကာကူညီတွေရလာတယ်ရန်သူတက်ကဖြိုးခြင်းနေပြီလေအဲ့တော့ကိုးကန့်ဟိုတော့လည်းတခြားဟဲ့လားအရင်တော့မချဘူးမနေ့ကတော့တက်စိတ်သေးချဖို့အသေးချေတိုက်ခဲ့ရတယ်ကျွန်တော်တို့တိုက်တုံးကရန်သူအင်အား၄သိန်းကျော်ရှိတယ်တန်ရင်တင်းရုံ988ယောက်ရှိတယ်အခုတရရင်တင်းရုံ60လောက်ရှိပါဘူးရှိတဲ့အသက်တွေကမိလိုက်တော့ကြည့်ပါကျွန်တော်တို့အသက်တွေ50 60စစ်သားဆိုရယ်အဘဆိုတာကသဘင်ကိုအယောင်စီးဆိုတာနဲ့ဂျာတိတ်ဖြစ်နေအဲ့ဒါဗိုလ်ချုပ်ကများပြီတက်ကြီးကဖြိုးနေပြီဖြိုးနေပြီဖြိုးနေတဲ့တက်ကိုဝင်လာအောင်ခင်ဗျခေါ်ဖို့ပဲရှိတော့တယ်အဓိကကျွန်တော်တို့ကစင်တာဖိုးကိုတိုက်ရတော့မယ်အခြေဖြစ်သွားပြီစင်တာဖိုးကိုများများတိုက်ဖို့အတွက်ကပြည်သူလူထုကိုကျွန်တော်တို့လက်ထက်တက်ပေးရတော့တော်လာနဲ့အားစုတွေအများကြီးပဲကလေးတွေတနတ်လိုချင်နေတာတနတ်မရတာတွေအများကြီးပဲ NUG ကကန့်ထားလို့ NUG တောက်ခံကြပါမရလို့အဲ့လိုမျိုးတွေဖြစ်နေအဲ့ဒါသူတို့အတွက်အမားတွေပေါ့မြန်မြန်အောင်ပွဲခံလို့ကြာဝါရင်2024ကြာအချိန်တော်သိမရှိကြော်ဝါရင်ကျွန်တော်တို့ချိန်ကုန်ကြပြန်ပြောင်းမယ်မင်းအောင်လည်းပြန်တက်လာမယ်2025ကြော်ဝါရင်အဲ့ဒါကျွန်တော်နောက်ပိုင်းအခြေရရင်ဆွေးနွေးကြ Global အခြေအနေရှိနေတယ် Global ကျွန်တော်တို့โอ้โอ้ကျွန်တော်တို့နိုင်ငံရေးအခြေအနေကျွန်တော်ကပြစ်ပယ်ထားလို့မရဘူးခင်းခွာလို့မရဘူး Global political movement ကကျွန်တော်တို့ local လာပြီးတော့အလွန်ကြီးမားတဲ့သက်ရောက်မှုရှိနေတယ်ဗမာပြည်မှာဟုတ်နည်းနည်းလေးပို့ပြီးတော့ပုံပွင့်လင်းလင်းရှေ့တိုးပြီးတော့ကျွန်တော်ဟိုမေးချင်ပါတယ်ဟိုကျွန်တော်ဆိုလိုချင်တာတစ်ခုကဟိုမြောက်ပိုင်းညီနောင်ကတပ်ပေါင်းစုကိုဥဆောင်မလားဒါမှမဟုတ်လို့ရှိရင် NUG နဲ့ K3C ကနေပြီးတော့တပ်ပေါင်းစုကိုဥဆောင်မလားဘသူကောင်းဆောင်မလဲဆိုတာကများတပ်ပေါင်းစုဖွဲ့စည်းရေးမှာအငင်းပွားเสียပြဿနာတက်เสียဖြစ်နိုင်သလားအဲ့ဒါကိုကျွန်တော်မေးချင်တာပါခင်ဗျဟိုမြောက်ပိုင်းကဥဆောင်အမဲ့လဲဒဆိါုဆိုလို့ဟုတ်တယ်အဲ့လိုလေးပုံမှန်လေးလေးပြောကြမှာအဖြေအားထွက်မှာမြောက်ပိုင်းညီနောင်3ဘွဲ့ plus ကချင်ပေါ့တို့အင်အားချိတာကိုသူတို့ဥဆောင်အောင်ပါသူတို့ကလက်နဲ့ရှိနေသူတို့က legacy ရှိနေသူတို့ဒူဒူကသူတို့ထောက်ခံတာသူတို့ဒီသူတို့နဲ့မှာရွေးကောက်ပွဲနဲ့သူတို့လှုပ်ထားရတဲ့လူတွေပေါ့ဘာလို့လဲရွေးကောက်ပွဲအကျင့်ပဖို့အခြေအနေသူတို့မရအောင်ဒါပေမဲ့သူတို့တမိုင်း legacy ရှိနေဒီဟာကလည်းအနော်ဆောင်ဖြစ်တယ်ခေါင်းဆောင်မှုတစ်ခုတူဟဲ့လားအာဒီလိုခေါင်းဆောင်တွေပဲဖြစ်ဖြစ်
တအောင်ကောင်းဆောင်တယ်သူတို့ကသမိုင်းနဲ့တက်လာအတွေ့အကြုံကြီး legacy လို့ခေါ်တယ်အဲ့ legacy ကမပြတ်သုံးဘူးဒါကလည်း legitimacy တစ်မျိုးပဲဟာလားရှစ်လေးလုံးဆိုတာလည်း legacy ပဲသမိုင်းရှိသွားတာဟုတ်အဲ့ဒီလူတွေကဥဆောင်ရမယ်အဲ့ဒါနဲ့ခုနကဗမာပဲပြောပြောဒီမိုကရေစီအားစုတွေနဲ့ပူးပေါင်းရမယ်ကျွန်တော်တို့ UG တစ်ခုလည်းလုံးလို့မရဘူး UG တစ်ခုလည်းကသူတို့ကရွေးကောက်ပွဲနဲ့တက်လာတယ် legitimacy သူတို့ဒီ2008မှာပေါက်ပွားလာတဲ့လူတွေသူတို့ legitimacy သူတို့ NLD အတွင်းထဲမှာကိုပြဿနာရှိနေပြီလေဒါက၄နှစ်ကျော်၅နှစ်ဖြစ်သွားရင် legitimacy ကရွေးကောက်ထားတဲ့ကိစ္စကတဖြည်းဖြည်းအားနည်းသွားမယ်ကျွန်တော်ပြောတာဒါကြောင့်မလို့သူတို့ကိုလည်းပြစ်ပယ်လို့မရဘူးဟဲ့လားပို့ပြီးအားကောင်းအောင်ပို့ပြီးတောင်းတယ်သူတို့ရောဒီမိုကရေစီအားသူရောဒီမြောက်ပိုင်းဖွဲ့နေရပို့ပြီးတော့တပ်ပေါင်းစုဖွဲ့ရအစိုးရဖွဲ့ရစရာမလိုဘူးအစိုးရဖွဲ့ပြဿနာရှိတယ်အစိုးရမဖွဲ့လို့ဆိုတာတဲ့တပ်ပေါင်းစုကိုဒီတပ်ပေါင်းစုပဲအောင်ပွဲခံမှာအစိုးရဖြစ်သွားမှာပဲဒီကိုမိုးသီးတို့နဲ့လောက်ဖို့ကင်ဘက်ဟိုအရင်အတူတူလောက်ခဲ့ကြတဲ့သူတွေထဲမှာကိုပဲဟိုကိုမိုးသီးရဲ့အမြင်မတူဘဲနဲ့ဟိုအမြင်ကွဲတဲ့သူတွေရှိတာလဲဟိုကျွန်တော်သတိထားမိပါတယ်ဟိုမှန်ပဲလက်နက်ကင်တော်လိုင်းနဲ့လက်နက်ကင်တော်လိုင်းနဲ့သွားတာကိုဟိုလက်မခံဘူးဟိုဒီဆွေးနွေးတဲ့နည်းနဲ့ပဲသွားမယ်ရွေးကောက်ပွဲဝင်မယ်စစ်ကောင်စီရဲ့နဲ့ပူးပေါင်းလုပ်မယ်ဆိုတာမျိုးဟိုအဲ့လိုမျိုးဟိုအယူဆရှိတဲ့လူတွေလဲဟိုကျွန်တော်တွေ့ရပါတယ်အဲ့တော့ဟိုကိုမိုးသီးကိုကျွန်တော်မေးချင်တာကကိုမိုးသီးအနေနဲ့ဟိုအဲ့ဒါလိုဟိုစစ်ကောင်စီရဲ့ရွေးကောက်ပွဲဝင်တာတွေဘာတွေကတခြားဟိုနီလန်းနေရဟိုအလုံးမဖြစ်ဘဲနဲ့လက်နက်ကင်တော်လှန်ရေးကပဲအလုံးဖြစ်မယ်လို့ဟိုဘာကြောင့်ပြောနိုင်လဲခင်ဗျာเออเออတော့ဟိုမပြည့်စုံဘူးပေါ့ကိုသိမ်းမြတ်ရေကျွန်တော်တို့တစ်ချောင်းလုံးကင်ဆွဲလာတယ်ဘဂဒအဖွဲ့ချုပ်ကနေကနေဒီကလူလူတိုက်ပွဲလက်နက်ကင်တိုက်ပွဲတန်တမန်ရေးတိုက်ပွဲဒီ၃ခုဟန်ချက်ညီတိုက်ပွဲဝင်လာโอเคကျွန်တော်တို့88ကနေပြီးတော့2000ဒီ2000ဟို16လောက်ထိကိုကြည့်ရအောင်ကျွန်တော်တို့ဦးသိန်းစိန်နဲ့တက်တည်ပါ NLD ကနိုင်ငံရေးအရကောက်ပွဲဝင်ပြီးတော့တိုက်နေတယ်ကျွန်တော်တို့ DAP ကရင်တနက်ကတိုက်နေတယ်လေကျွန်တော်တို့ NLD ကကျွန်တော်တို့ကအတွက်လမ်းမလို့ကျွန်တော်တို့ယူဆအောင်ကျွန်တော်တို့တိုက်နေတာလေတောင်ဆန်းစုကြည် NLD ဘက်ကတစ်ခါမှချုပ်ချတာမရှိကျွန်တော်တို့ဟန်ချက်ကြီးတိုက်နေတာအဲ့ဒါမျိုးဘကပကိုကျွန်တော်တို့ဗမာပြည်ကွန်ရက်ပါတီက1982မှာဟဲ့လားဒေါက်ခင်ကျူကိုပြည်တွင်းနိုင်ငံရေးလှုပ်ရှားမှုလုပ်ဖို့တော့ကစာရေးပြီးတိုက်တွန်းလာဒီနေ့လည်းပြည်တွင်းနိုင်ငံရေးကရှိနေမှာပဲရှိနေတဲ့အနေထားရှိနေမှာပဲဒီကောက်ကောင်းဝင်တဲ့ကွာလေဝင်နေမှာပဲအဲ့ဒါကကျွန်တော်တို့ဒေါ်လာယူဘာမှစိုးရိမ်ပြစက်မှမရှိကျွန်တော်တို့ချင်းချင်းစိတ်ဝမ်းမကွဲသွားဖို့ပဲကျွန်တော်တို့လမ်းတူနေပဲကျွန်တော်တို့ဘာမှဟိုဟာဖြစ်တာမှာရန်သူကလှုပ်လာပါပဲဒီကောက်ကွဲလှုပ်တဲ့ဟို National Convention ကြီးလှုပ်ခဲ့တယ်ဟဲ့လားအမျိုးသားညီလာခံကြီးလှုပ်ခဲ့တယ် NLD ကတက်နေတာပဲတော့တက်နေလို့ကျွန်တော်တို့ချုပ်ချဘာမှမလုပ်ခဲ့ဘူးဘာကျွန်တော်တို့ဒီကတိုက်ပွဲကဒီရန်သူကိုကျွန်တော်တို့ပဲပေါင်းစုံကထိုးနှက်ပြီးကျွန်တော်တို့လိုချင်တဲ့ဒီမိုကရေစီရအောင်တည်သွားလို့ရတာပဲ